ချစ်လေးရဲ့တွေးခေါ်လို့သိထူးစမ်းလို့လေကျွန်တော်ကိုယ်တိုင်သိလိုက်နေတယ်သူ့ရဲ့အတိတ်တွေသူဖြစ်တဲ့နေတဲ့ဘဝကြီးရေဆိုးသူ့ရဲ့အမှုအောင်မှာကျွန်တော်နဲ့ချစ်ခွေခဲ့ရတဲ့စာနာပေးကျင်နာရဲ့မင်းတိတ်တွေထားလိုက်ဝေးယုံကြည်မှုများပဲလိုရာပါချစ်လေးမင်းကိုချစ်ကြဘာနဲ့မှနိုင်လို့များမင်းရှိရင်ကိုဘဝလေးပြောနေနိုင်ပြီချစ်လေးဘယ်လိုစဉ်းစားမင်းကိုယ်တိုင်ဆုံးချစ်ခွေမင်းစနေမင်းချစ်ပဲလိုအဆုံးချစ်မင်းကျင်နာဆုံးလေးရဲ့မင်းကိုပဲချစ်တယ်ဒီစူးစမ်းကြရပြင်မဲ့တဲ့ပုံစံနဲ့တခါတလေကျွန်တော်စိတ်သက်ကြလို့ညှော်ရင်းချက်တွေသူဖြစ်တဲ့နေတဲ့ဘဝကြီးအရှိဆုံးတစ်ခုရဲ့အရေးကကျွန်တော်တို့ထပ်ပြလို့မြောက်နေစာနာပေး